3 2 1 action. ဆိုတော့ဒီနေ့မှတော့ကျွန်တော်က 4G phone တွေကိုဘာလို့ထုတ်ကြရလဲ brand တွေတော်တော်များများပါတော့ကျွန်တော်တို့ 4G phone တွေကိုဘာလို့ mainstream နဲ့ရောက်စေချင်ကြရလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့မှပြပြပေးချင်ပါတယ်အဲ့တော့ 4G phone အကြောင်းနဲ့စိတ်ဝင်စားတဲ့သူတွေဒီ video လေးကိုကြည့်တင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနေ့မှဒီလိုမျိုးပေါ့နော်ခောက်လို့ရတဲ့ phone တွေကနောက်လာကက်မှာဘယ်လိုဖြစ်လာနိုင်လဲနောက်ပြီးတော့ဘယ် phone တွေကအခုချိန်မှာအဆင်ပြေလဲဆိုတာကိုပြပြပေးတော့ဖြစ်ပါတယ်ကျွန်တော်တို့လည်းမှာဆိုလို့ရှိရင် 4G phone လို့ပြောလိုက်တာနဲ့ Samsung ရဲ့ 4G phone တွေကိုပဲပို့ပြီးတော့မြင်ကြရပြ။ဘာလို့လဲဆိုတော့ Samsung ရဲ့ 4G phone တွေကခေါင်ဖုန်းဆိုပေမဲ့တာမန်ဖုန်းတွေနီးပါးလောက်ကို functional ပဲဖြစ်ပြီးတော့အတုံးလဲခံလို့ပါ။ဆိုတော့ဒီချက်ကိုဘာလို့ပြောပြရလဲဆိုတော့ကျွန်တော်အရင်တော့ဆိုလို့ရှိရင်ပြခေါင်ဖုန်းတွေဆိုတာနဲ့ကိုလူတွေကအားနည်းချက်တွေပဲပို့ပြီးတော့မြင်ကြတယ်။တကယ်လည်းအားနည်းချက်တွေများခဲ့ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်တို့ခေါင်ဖုန်းတစ်လုံးမှာကျွန်တော်တို့ခောက်ပါများလာပြီဆိုလို့ရှိရင်ခောက်ရထင်လာတာမျိုးတွေနောက်ပြီးရေဆိုးမခံတာမျိုးတွေဖုန်လေးတွေဝင်သွားလို့ဆိုပြီးတော့ကျွန်တော်တို့ဒီပေါ်တော့ခောက်တဲ့ဒီဆက်ကြားရာနေပြီးတော့အတန်တွေကြားရတာမျိုးကကြီးကကြီးဖြစ်တာမျိုးတွေဒါမျိုးအချက်တွေပေါ့နော်ဒီမျိုးအားနည်းချက်တွေအများကြီးရှိခဲ့ပါတယ်။ဒါပေမဲ့ Samsung ကဒီပေါ်တော့တဖြည်းဖြည်းနဲ့သူတို့ရဲ့ခေါင်ဖုန်းတွေကိုအဆင်ပြေအောင်လုပ်ပေးလာတယ်ကျွန်တော်တို့တော်တော်များများအုံနောက်ထဲမှာဒီပေါ်တော့ခေါင်ဖုန်းဆိုတာနဲ့ Samsung ရဲ့ 4G ဘဲတွေဖြစ်တဲ့ Z4 4တို့ Z Flip 4တို့ကတန်းပြီးတော့မြန်မှန်းတန်းမိတာပေါ့နော်။နောက်ပြီးတော့ကျွန်တော်တို့ Samsung ကလည်းပေါ့နော်အခုနေ့ထွက်ထားတဲ့ Z4 4တို့ Z Flip 4တို့မှာဆိုလို့ရှိရင်အရင်အထက်ပေါ့နော်ပိုကောင်းတဲ့ဒီ user experience နဲ့ durability ဘိုင်းတွေကိုတိုးချဲ့ပေးထားတဲ့ခါကျတော့ခေါင်ဖုန်းတွေကပြအရင်တော့လိုမျိုးပျော့ညံ့နေရမှာမဟုတ်တော့ဘဲနဲ့တာမန်ဖုန်းတွေဒီပါတိကောင်းလာရလို့ကျွန်တော်တတ်မှတ်ထားလို့ရတာပေါ့ဆိုတော့ကျွန်တော်ခုနကပြောပြောရတဲ့အချက်တွေကတော့ကျွန်တော်တို့ဒီပေါ်တော့ခေါင်ဖုန်းတွေကဒါဘယ်တော့ကတော့တို့အားနေခဲ့တယ်အခုချိန်မှာတော့ဘလို့အဆင်ပြေနေပြီဆိုတာကိုပြောပြပေးသွားတာအဲ့တော့ခေါင်ဖုန်းတွေကတော့ကျွန်တော် user လက်ထက်ရောက်ဖို့ ready ဖြစ်နေပြီလုံးဝအဆင်ပြေနေပြီလို့ပြောလို့ရတယ်အဲ့တော့ဒီခေါင်ဖုန်းတွေဒါအဆင်ပြေနေပြီ mainstream နဲ့ရောက်လာတော့မယ်ဆိုလို့ရှိရင်ကျွန်တော်ဘလို့ကြိုးစားနေရှိနိုင်လေပေါ့ဆိုတော့ဒါလေးကိုကျွန်တော်ရှင်းပြပေးချင်ပါတယ်ဆိုတော့ခေါင်ဖုန်းတွေဒါတကယ်လို့ mainstream နဲ့ရောက်လာပြီဆိုလို့ရှိရင်ကျွန်တော်ရနိုင်မယ့်ချက်ကနှစ်ချက်ရှိတယ်ပထမတစ်ချက်ကတော့ကျွန်တော်တို့ဒီ photography ဘိုင်းမှာလုံးဝပြောင်းလဲသွားပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ပုံမှန်ပြာကျွန်တော်တို့လိုမျိုးတယောက်တည်းသမားရယ်ဆိုလို့ရှိရင်ဗျာအခုအပြင်သွားတိုင်းအပြင်သွားတိုင်းမှာအဲဓာတ်ပုံရိုက်ပေးမယ့်သူမရှိလို့ရှိရင် selfie ပဲအမြဲတမ်းဆွဲလို့ရှိရေပေါ့နော်အဲဘာလို့ဆိုဓာတ်ပုံရိုက်ပေးမယ့်သူမှမရှိတာအဲ့တော့အကယ်၍ကိုက selfie မဟုတ်ပဲနဲ့ရိုးတန်းအလှတက်ပုံတယောက်တည်းဟိုဘက်ဒရားနာမှာရက်နေတာမျိုးတွေစိတ်ကန်းနာမှာထိုင်နေတာမျိုးဒါမျိုးရက်ချင်နေဆိုလို့ရှိရင် tripod အောင်မဖြစ်မနေယူသွားရပါတယ်ဒါပေမဲ့ဒီလိုမျိုး 4G phone တွေမှာကြာတော့အဲ့လို tripod ဆိုတဲ့စကားလုံးကိုလုံးဝပြန်ပြီးတော့မကြားရတော့ဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီဖုန်းမှာတော့မသိမသိတာပဲမှန်ဗျာ။ Z Flip မှာဆိုလို့ရှိရင်တော်တော်လေးသိတာတယ်ပေါ့နော်။ဟိုကိုကြိုက်တဲ့နေရာမှာဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်အဲ့နေရာလေးမှာကျွန်တော်တို့ကဖုန်းလေးကိုခောက်ရတဲ့အနေထားလေးသွားတင်လိုက်။တင်ပြီးသွားပြီဆိုလို့ရှိရင်ဒီတိုင်မာလေးနဲ့ရိုက်ခဲ့ရိုက်ပြီးသွားပြီဆိုလို့ရှိရင်ကိုကအဲ့ဒီကိုရိုက်မယ့်နေရာလေးမှာထိုင်လိုက်ရုံပဲပေါ့နော်။အဲ့ကြလို့ရှိရင် tripod မလိုဘဲနဲ့ဒီဖုန်းကနေပြီးတော့ကျွန်တော်တို့တခြားလူတယောက်ကရိုက်ပေးနေတဲ့ပုံစံမျိုးနဲ့ဓာတ်ပုံလေးရိုက်ပေးနိုင်မှာဖြစ်ပါတယ်။ဆိုတော့ဒီချက်ကတော့ဘာမှသိပြီးတော့မသိတာ ው ဆိုပေမဲ့တကယ်တကယ်အတုံးလို့လို့တက်ဆိုလို့ရှင်တော့ဒီချက်ကလုံးဝ game changing အချက်တစ်ခုလို့တော့မှပြောလို့ရတော့ဒီအဆင်ပြေမာနီတက်စကင်းလို့ပြောလို့ဆိုရှင်လူတော်များများက tablet တွေ laptop တွေမှာပဲပေါ့နော်ဒီလိုမျိုး floating window တွေနဲ့မာနီတက်စလုပ်လို့ရတယ်ထင်ထားခဲ့ကြတာတကယ်တော့ဖုန်းတွေမှာလည်းမာနီတက်စကင်း level ကအခြေအနေတစ်ခုကြီးရောက်နေပြီဥပမာဒီလိုမျိုး Z4 4လိုမျိုးဖုန်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့က multitasking level ကိုလုံးဝကျွန်တော်တို့မခံမှန်းဘူးလောက်တဲ့ level အထိကိုရောက်နေပါပြီ Z4 4မှာဆိုလို့ရှိရင်များသူ့ရဲ့ screen က mini tablet လောက်ထိရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီပေါ်တော့ zoom meeting တိုင်းရင်းနဲ့ note လိုက်မှတ်တာပဲဖြစ်ဖြစ် web browsing လုပ်ရင်းနဲ့ script ချရေးတာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော် YouTube ကြည့်ရင်းနဲ့တစ်ဖက်မှာကျွန်တော်တို့ Facebook သုံးတာတို့ Messenger ကစကားပြောနေတာဖြစ်ဖြစ်ဒီလိုမျိုးပေါ့နော်နှစ်ခုတစ်ပြိုင်တည်းသုံးတဲ့အခါမျိုးတွေမှာတော့မှတော်တော်လေးအဆင်ပြေစေတယ်အခုနောက်မှာဆိုလို့ရှိရင်ဗျာသူတို့ပဲပေါ့နော်ဒီ Samsung ကသူ့ရဲ့ One UI ကို update တွေလုပ်လာပေးနေတယ်ကျွန်တော်တို့ဒါ application သုံးခုကိုပြန်ရဲသုံးလို့ရတာမျိုးတွေပါမျိုးတွေဒီလိုမျိုးအခြေအနေအထိဖြစ်လာပြီ One UI update နဲ့အတူတူပေါ့နော်ကျွန်တော်ဒီ Z4 phone တွေရဲ့ဒီ output ချမ်းမှာဆိုလို့ရှိရင်ဒီ Windows laptop တွေလိုမျိုးပေါ့နော်အောက်မှာ task bar လေးထည့်ပေးထားတာကိုကျွန်တော်တွေ့ရတယ်အဲ့တော့ task bar လေးပါလာတဲ့အတွက်ကြောင့် app တွေနဲ့တခုအပြောင်းလဲလုပ်ပြီးတော့သုံးရတဲ့အခါမှာတော်တော်လေးကို seamless ဖြစ်သွားတယ်ပုံမှန်လိုမျိုးဗျာဒီအောက်ကို swipe ပြီးတော့ပေါ့နော်ဒီ cache ကို swipe ပြီးတော့အပေါ်မြောက်လဲအောက်မြောက်လဲအဲ့လိုမျိုးလုပ်ဆရာမလို့တော့ဘူးအောက်က test bar လေးကကိုတုံးနေတဲ့ဒီပေါ့နော် recent software ကိုသူကမှတ်ပေးထားမယ်အဲ့ software ကိုကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့တစ်ဖက်ကိုရောက်သွားမယ်ပြီးတော့ကျွန်တော်ခုနကကြံခဲ့တဲ့ software ကိုလည်းသူကမှတ်ပေးထားတဲ့အတွက်ကြောင့်ကိုကဒီဘက် software မတုံးချင်တော့ဘူးကိုဘက် software တုံးချင်တယ်ဆိုလို့ရှိရင်အဲ့ test bar လေးနှိပ်လိုက်ပြီဆိုတာနဲ့တစ်ဖက်ကိုပြန်ပြီးတော့လွယ်လွယ်ကူကူပြောင်းပြီးတော့မှဖြစ်ပါတယ်ဆိုတော့ဒီချက်တွေကိုကြည့်ချင်းအားဖြင့်ကျွန်တော်တို့တွေကဒီ cell phone တွေပေါ့နော် mainstream နဲ့ရောက်လာပြီဆိုလို့ရှိရင်
ကျွန်တော်ကင်မရာရဲ့တဲ့အပိုင်းဒီမှာလည်းတိကျတာပြောင်းလဲမှုကိုခန်းစားရမယ်။နောက်ပြီးတော့ဖုန်းတွေမှာ application နှစ်ခုသုံးခုကိုတစ်ပြိုင်တည်းသုံးလို့ရတာအတွက်ကြောင့်ကျွန်တော်တို့အလုပ်တွေအားလုံးကိုအချိန်တော်တော်လေးတွင်းနေကျွန်တော်တို့ PC အောင်လုပ်နိုင်တဲ့အချက်မျိုးတွေကိုဒီ foldable ဖုန်းတွေမှာအားသာချက်နေနဲ့မြင်တွေ့ရမှာဖြစ်ပါတယ်။အဲ့တော့မိတ်ဆွေတို့ရောဒီ foldable device တွေပေါ်မှာဘယ်လိုမြင်လဲ။နောက်ဆုံးထွက်ထားတဲ့ Samsung ရဲ့ Z Fold 4 Z Flip 4ရောသုံးနေပြီလား။သုံးကြည့်ရတဲ့အခါမှာဘယ်လိုခံစားရလဲဆိုတော့ comment မှာပြပြီးသွားလို့ရပါတယ်။အဲ့တော့ဒီနေ့ video တွေဒီလောက်ပါပဲ။အဆုံးထိကျေးဇူးတင်ပါတယ်။အားလုံးပဲ see you next video.